ตื่นเยลิกางโอมะนามะจินมะลีมะเผ็ดเป็นเนี่ยมินิตปายตื้นมาอะเม็ดเปียงกุบิเมลูจอญญาได้จอญญาดิอะหมายอยู่บาเลยอะแล้วยูยูลูไม่เปียวเนี่ยปัญญาฎัตติธรรมะคันเอาจนตะเงินเดียวสิบาเลยตูปัญญาฎัตติโซตะกะบาลงอุปปิปัญญาตื้นเนี่ยอะคูเลวินญีติเนี่ยมาตูตาวันทันสอนแต่မျိုးเเละมานี่ได้ขาจาละลิสนันอะเผ็ดตัวละเออเวจอญญาท่าละตื่นลิกางโอมะนามะจินมะลีมะเผ็ดเป็นเนี่ยอะเม็ดเปียงกุบิเมสันตะคะออซุยนี่ ก็ลงอ่ะไม่ไปอ่ะว่ะซุนนี่ก็ไม่ประมาณละกาสุคงย้ายดิซื้อมาดิเอฟโฟ4ตัวอ่ะจ่ายได้เนาะยังลาจ้ะละกาย่างเองประมาณอกงจ่ายดิคงจ่ายได้ไอ้ลีกาเนี่ยตัวพอตัดตัวละประสันไม่ไปอ่ะอูซื้อเนาะอเส้นจีดาวะเนาะซุนนี่ก็ลงอ่ะไม่อยู่อ่ะอูซื้อละครับตัวพอลีกาตัดตัวละอพอยောက်ตัวละลิสนันดอกมาอะคือรอชีสีลาไม่ติดพอยောက်ตัวตู้ยอกะลักษณะมีดิซุนนี่ปิ๊ดได้คาจ้ะรอนะหุเตประสันไม่ไปอ่ะอูละซุนนี่ยังตัดๆ
ตัวซุนนี่ก็ตัวละกาซุนนี่ไล่ได้ตัวได้โดดจริงน่ะตัวได้ยันเนี่ยตัวบ่กลางเนี่ยตัวมีได้กงผีเลยสันตะคะตรงดาวตัวปีไล่ได้เนาะยกอ่ะยีจีดาตัวตีตัวได้หุล้ําหุล้ําตัวมันตีอยู่เล่นเนี่ยแท้จีไล่ตาเนี่ยลิงกองเนี่ยฉิ่งดีไปตัวกงตีตัวสอโตกูโตได้เล็บขึ้นมาบ่เนาะเรารู้มาเราหมั่นเหมียวรู้บ่เนี่ยอเทศน์จีเนี่ยเฉยมาตัวเลญูลีแท้ไล่ตาเนี่ยตัวตีตีพี่แล้วตัวซาซีโอลิงซีโอตัวลุตัวซาซีโอตัวลิงซี
ตรงนั้นกงกาเลยสู้หลองเนี่ยด้วยเอ่อ So อลิงคันบ่တော့ตัวอลกาย่าเราหลูจินเนาะอลิงคันบ่တော့ม้าเราบ่เนาะสออลกาบ่หลูจินอยู่สนอลิงคันบ่เนี่ยตะตาง တော့တဲ့နေရာမှာတချို့ကလည်းဒီရှူတုံးနေတချို့ကရေတုံးနေကျွန်တော်တို့ကဖြစ်နိုင်ရေတုံးသိရှင်ပါတယ်တရှူကတော့၆တော့တော့၆တော့တော့ဒီချက်တန်ရှင်းမလုပ်နိုင်ဘူးရေနဲ့တန်ရှင်းလို့လို့ရှင်ပို့ပြီးတော့ကောင်းပါတယ်နောက်ရေကိုများများတောင်းမယ်အမြင်နဲ့ပါတာတွေများများစားမယ်နောက်တစ်ခါဒီ 1 byte ကျွန်တော်ရေးစီကန်းနေတော့လုံးဝမသွားလိုက်ပါနဲ့သွားလိုက်လို့ရှိရင်တော့အကြီးကျယ်တစ်ခါရောက်ပါလိမ့်မယ်နောက်ပိုင်းပါလိမ့်ကျွန်တော်ရေးထားပြီးတယ်ဆိုလို့ရှိရင်တချို့ကမှန်မြောင်းမကြည့်ခြင်းဆိုတော့ကက်ဆူးအန်ဒိုစကိုပီနဲ့လုပ်လို့ရတဲ့စာလေးတွေကျွန်တော်စောင်းမမှာရေးထားပြီးပါတယ်နောက်တစ်ခါကက်ဆူးအကြောင်းရေးထားပြီးတယ်မှန်မြောင်းမှာနီးမျိုးစုံပေါ်လာတော့မှန်မြောင်းမှာဘူးပေါင်းနှလုံးနဲ့
ကျွန်တော်တို့မျိုးစုံကြုံမှုပါတယ်အဲအစာရင်ယောဂအစာရင်ယောဂဆိုအာစာဖြစ်တာအနာဖြစ်တယ်တချို့ကလည်းအစာရင်ရောင်းတယ်ဒါပေမဲ့တချို့ကြတော့ဘာမှကိုယောဂရှာလို့မရတာစေကံနဲ့သုံးလေးခုပြီးပြီစေတွေလည်းတောက်ပြီးပြီအစာမကြီးတဲ့ယောဂကုသိုလ်တွေမပြောက်သေးဘူးယောဂလည်းခံနေရတယ်ဂျန်နေစေကံသွားပြတော့လေဘာမှမရှိဘူးကျန်လိုက်တယ်ဆိုအစာမကြီးတဲ့ယောဂအကြောင်းကျွန်တော်ပြောချင်တယ်ကောင်းနေရပါပြီးသားတယ
Dunaga Samji Yoga Pete, Sharole, Mamma Tui, no? General Sigan Labiare, Duna, Tayama, Kondaselaga Samji Yoga Pipa. Jene Hariaro, Musumo, Chop Pitching, Epime, and our Pitching, Epime, three and a Pitching. Labiare Duna, Kondaselaga, Samji Yoga Pipa. Musumidima Bubio, Pimiavare, Musarima, I think, Pimbiao. Not a quarrel, Babo Mutis, or 2 years. ไลฟ์สไตล์นี่ไทนี่อะไรบ่มูติเด้อโยคะก็อสามัจจีเรโยคะ 2 မျိုးရှိတယ်တချို့လူနာဗာပြောလဲဆိုလို့ရှိရင်စားပြီးလို့ရှိရင်ဘိုက်ကယ်တယ်ဘလို့မှမနေနိုင်ဘူးဘူပေါင်းကြီးတို့ဖောင်းလာတယ်ရှင်ဝါတိရောက်လာတယ်လုံကြီးတောင်တင်းတင်းစီးလို့မရဘူးပစိုးကိုတင်းတင်းဝတ်လို့မရဘူးเนาะခါဝင်လဲကတ်လို့မရဘူးဘလို့များနေလဲမလို့ခါဝင်မကတ်ပဲနဲ့เนาะ
ก็ถือว่าเปรซาบี้รู้สิไผ่อ่องซาบี้บ่รู้มาบ่นี่ไผ่อ่องน่ะ2မျိုးရှိပါတယ်အဓိကကซาบี้ไผ่တင်းเนี่ยဥစုတစ်ခုရယ်ซาบี้ไผ่อ่องเนี่ยဥစုတစ်ခုရယ်ไอ้ဥစုနှစ်ခုရှိပါတယ်အဲ့တော့ဘာဖြစ်လို့အဲ့ဒါကြီးဖြစ်ကြတာဘို့နော်အနာလည်းမရှိဘူးကြောင်းနာလည်းမရှိဘူးဘာမှလည်းရှာလို့မတွေ့ဘူးတော့တိချာပြောပါဆိုရင်ကျွန်တော်တို့လည်းလာမိတယ်လူနာတွေကဆရာအဲ့ဒါဘာဖြစ်ဖြစ်တာတော
ပြောတာပေါ့နော်ဒီကြောင့်ဒီကြောင့်မသိသေးဘူးဘာမှလည်းမသိရင်မသိဘူးလို့ပြောတာဟုတ်တော့တိတ်လက်မခံဘူးအင်းဒီယောဂါကတော့အဲကျမကြီးသူတည်နေရတော့ဘာတွေဖြစ်နေတကယ်တည်းကတော့ဒါဘယ်လိုမှမသိသေးဘူးဖြစ်နိုင်တယ်လို့ယူဆတာတွေပဲရှိတယ်ယူဆတာတာကတော့ဒီအစားအစာနဲ့မတည့်လို့ဖြစ်နိုင်တယ်နောက်တစ်ခါအစာအိမ်ကပုံမှန်မဟုတ်ပဲနဲ့တုံ့ပြန်မှုလွန်ခဲ့တာပေါ့နော်တချို့ဆိုလို့ရှိရင်ငြို
ตัวเนี่ยมันเป็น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 เนี
ကျင်းတို့စက်တုံတစ်ထည့်ရဲအဲ့လိုဟာတွေစားလို့ရှင်ပို့ဆိုးတယ်ဒါမှမဟုတ်တချို့လူနာတွေဆိုလို့ရှင်ဆရာတွေဘာမှမဖြစ်ဘူးပေါက်စီစားပြီးတော့ပို့ဖြစ်တယ်ဆိုတော့ပေါက်စီထဲမှာပါပါဆိုအသားပါမယ်စက်တုံတွေပါမယ်နောက်တကကြာကြာခံအောင်လုပ်ထားတွေပါမယ်အချိုတက်တွေပါမယ်ဆိုတော့အစားမကြီးတာတွေဖြစ်တာဗောနော်နောက်ဂျုံနဲ့လုပ်ထားတဲ့အစားတောက်တွေကအစာကြီးဘူးခဲရင်ပါတယ်နော်ပေါင်မုံဗောနော်
ตัวเนี่ยเนาะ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 ต
ဒီနေ့နုတ်တဲ့ပြီစီမှာတော့လက်တုဆိုတဲ့အင်ဇိုင်းပါတယ်ဒင်းညင်ကြတဲ့အခါကျတော့အချင်းပေါက်လိုက်တယ်အချင်းပေါက်တော့ပရိုဘိုက်တစ်နေပြောင်းသွားတယ်လက်တုပတ်ဆက်လို့ဖြစ်တော့ဒင်းညင်ကြတော့တဲ့ပါတယ်ဒင်းညင်ဆိုလို့ရှိရင်စားလို့ရတယ်စားလို့အချင်းတက်ပါတဲ့အတွက်အချင်းပေါက်ရင်တော့ရှောင်မှုကောင်းတယ်တဲ့လို့ရှိရင်ဒင်းညင်ကစားလို့ရပါတယ်နောက်ချောကလက်တူအရန်ချိုးတဲ့ဟာတွေမယိုနီဆ
Chetuni, Samaji de Tema Babare. Now Limodi, Samaji de Tema Babare. Chene, Dina Nicolua, Samaji de Tema Babare. But who are the two are Pesaria, Liboazi, the general meeting. Liboare Tema, Pay Mimu, Liboazi Bare. Chetuni, Liboazi Bare. A pure design, Liboare. No, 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 the BCD, Liboare. Now, so the one of General who Kesani, the first movie, a chewy general, Lulu Tajare. ဟုတ်ဈေးလေးတတတာတယ်လွယ်ကူလေးရတယ်ဆိုတော့ဒီ အဲ့တော့ဘာကြောင့်ဖြစ်လဲဆိုတော့ကျွန်တော်တို့ဒီချာမသိသေးဘူးယောဂဖြစ်နိုင်တဲ့အကြောင်းရင်းတွေကိုလိုက်ပြီးတော့ဖြစ်နိုင်ရည်တွေဆံဝင်တွေလိုက်ပြီးတော့ရှာကြည့်တာပေါ့နော်တကယ်တည်းတတိယပြောပါစေတော့မသိသေးဘူးရှာနေတုန်းပဲဖြစ်နိုင်ရည်ရှိတာတော့အစာအိမ်ရောင်နာကြောင်းလည်းဖြစ်နိုင်တယ်နောက်အစာအိမ်ကအက်ဆစ်အထွက်များလို့လည်းဖြစ်နိုင်တယ်နောက်အစာအိမ်ပုံမှန်အလုပ်မလုပ်ဘူးပေါ့အဲ့လိ
ဒီလိုမျိုးဆိုရင်ဒီယောဂတွေဖြစ်နိုင်မှာနောက်အရေးကြီးဆုံးအချက်ကတော့စိုးရင်စိတ်ပဲစိုးရင်စိတ်အများကြီးတော့အစာမကြီးယောဂကတော်တော်ကိုဖြစ်ပါတယ်စိုးရင်စိတ်ကိုတန်းတန်းတော့ရှော့မယ်စထရက်ဆိုတန်းတန်းတော့ရှော့မယ်ဆိုလို့ရှိရင်အစာရင်ယောဂအစာမကြီးယောဂတက်တာနိုင်မှာနောက်
ဆိုရင်စိတ်တဲ့ပူဆိုးတာတော့ရောဂါအကြောက်လွန်နည်းနည်းလေးရှင်ပူတယ်ဆိုတာနဲ့ငါအမြန်ကင်စာဖြစ်ပြီလားငါခွဲမြန်ခွဲရတော့မလားမမြောင်မြန်ကြည့်ရတော့မလားရောဂါအကြောက်လွန်နေစိတ်ကတော့ဒုက္ခပဲအကြောက်ပြီဆိုတာနဲ့ဘာမှဆက်လို့လို့မရတော့ဘူးခန္ဓာကိုယ်မှာရှိတဲ့ဟာတွေအကုန်လုံးကပြောင်းကုန်ပြီဟော်မုန်းတွေလည်းအကုန်ပြောင်းကုန်ပြီအုံနောက်ကဆုံးဖြတ်ချက်ကလည်းမမှန်တော့ဘူးတစ်ချိ
alone solution, alone yoga or chocolate. Chocsic garden room, you don't have you. So in the chocsic garden, yoga a bubble kua kebab. Yoga kua are lure, so in the chocsic goo, kua are yan kebab. So in the chocsic neon, kua kube, yin siam. CIFAM, caring for well-being.